ပိဋကတွေလောကမှာလူတွေဟာတော်တော်ခက်တယ်နော်စဉ်းစားတွေးခေါ်တတ်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုတာကတော်တော်လေးနည်းစဉ်းစားတွေးခေါ်တတ်တဲ့အသိဉာဏ်မရှိဘဲနဲ့လောကမှာနေထိုင်နေတဲ့ပုဂ္ဂိုလ်တွေကပဲတော်တော်များများကြပါတယ်အဲဒီလိုများများတဲ့အတွက်ကြောင့်ယခုလိုဘုရားမဟုတ်ဘဲနဲ့ဘုရားလုပ်ပြီးနေထိုင်မဲ့ပုဂ္ဂိုလ်တွေအစားဖို့ခြုံဖို့အတွက်အကြောင်းဖြစ်မတော့ဘူးလားဖြစ်နေတယ်ဒါကိုတတိရှိဖို့လိုတယ်မိမိတို့ဘက်ကခိုင်မာတဲ့အသိဉာဏ်သာမရှိခဲ့ဘူးဆိုလို့ရှိရင်သန္တရာတလျှောက်မှာလွဲချော်တဲ့ကျင့်စဉ်တွေနောက်တော့ကောက်ကောက်ပါပြီးလိုက်ပါသွားနိုင်တဲ့အခွင့်အလမ်းတွေမရှိဘူးလားရှိတယ်ဒီချိန်ကပေါ့လေနာမည်ကျော်ဖြစ်တဲ့အနည်းစကန်းဆရာတော်ဘုရားကတရားတစ်ပုဒ်ထဲမှာသူကဟောထားတယ်လောကမှာအလိမ်ကံလူရန်စားကအမြဲတမ်းရှိနေပါတယ်လိမ်မဲ့လူသာလိုတာလိမ်မဲ့လူကသာကြကြနာနာလိမ်တတ်ပါစေအလိမ်ကံလူရန်စားဟာနောက်ကနေထက်ချမကွာလိုက်ပါပြီးတော့ကျင့်ကြမှာဖြစ်တယ်သူကအလိမ်ကံလူရန်စားကို၃မျိုးသူကခွဲပြတယ်အသက်30အတွင်းရှိနေတဲ့ပုဂ္ဂိုလ်တွေကိုပိယစိတ်နဲ့သာလိမ်သူကကောင်းကောင်းကြားတယ်ဟုတ်လားမဟုတ်လားတော့မသိဘူးเนาะဒါဆရာတော်ဟောတဲ့တရားပဲအသက်30ကနေ60အတွင်းရှိတဲ့ပုဂ္ဂိုလ်တွေကိုစီးပွားရေးနဲ့သာလိမ်ပါတဲ့ကောင်းကောင်းကြားတယ်စီးပွားရေးဒါလို့လို့ချင်းဘာစီးပွားဖြစ်မယ်ပေါ့ခေါင်းကိုတပြေကကလေးနဲ့တို့ပြလိုက်စီးပွားရေးကသိတက်မယ်ဘုန်းကြီးကြည့်ရတော့မဟုတ်ပါဘူးပြီးနာမှာရှင်ဥပကုတ်ရုပ်ပွားတော်တဆူရှိနေပါတယ်တော်တော်နာမည်ကြီးတယ်နာမည်ကြီးတာကဘယ်လိုကြောင့်နာမည်ကြီးလဲလို့မေးရင်တော့ဒီလိုပြောလို့နာမည်ကြီးသွားတာနဲ့တူပါတယ်နော်ဒီတော့ဒီရှင်ဥပကုတ်မှာသွားပြီးလှူပြီးတော့ဆူတောင်းမယ်ဆိုလို့ရှိရင်တောင်းတဲ့ဆူအကုန်ပြည့်တယ်ဒါသူတို့ရဲ့ယုံကြည်ချက်ပဲဒီတော့ဒီနေ့မနစ်ကပဲထမှာတဲ့ဒကာကြီးတယောက်ကရှင်ဥပကုတ်ဆိုတာတကယ်ထင်ရှားရှိပါသလားဆိုပြီးတော့မေးတယ်ဒီတော့ဒီရှင်ဥပကုတ်ရာဇဝင်နဲ့ပတ်သက်လို့ဘုန်းကြီးတို့အတိအကျမသိပါဘူးသို့တော့စာဆောင်တစ်ခုမှတစ်ချိန်ကဖတ်ခဲ့မှုပါတယ်ထေရဝါဒသာသနာတော်အတွင်းသို့ဒီရှင်ဥပကုတ်ကဘယ်ပုံဘယ်ပန်းဗဏိလအဖြစ်ဝင်လာတယ်လို့မေးရင်တော့မဟာယာနကနေပြီးတော့ကုဆက်လာတယ်လို့အဆိုရှိတယ်မဟာယာနကျမ်းဂန်များမှာတော့ဒီရှင်ဥပကုတ်အကြောင်းလာရှိပါတယ်ဘုန်းကြီးတို့ထေရဝါဒပိဋကတော်မှာတော့ဒီရှင်ဥပကုတ်အကြောင်းမလာရှိဘူးသို့တော့လွန်ခဲ့သောနှစ်ပေါင်း1900ဝန်းကျင်လောက်ကမௌဒ္ဓမခေတ်ဆိုကြစို့နော်ထိုမௌဒ္ဓမခေတ်မှာကိုရင်ကြီးတစ်ပါးဇာတပေတကိုရင်ကြီးတစ်ပါးကဇင်းမဲ့တောင်တန်းမှာတွားရောက်ပြီးသတင်းသုံးတော်မူပါတယ်ဇင်းမဲ့တောင်တန်းမှာသတင်းသုံးတော်မူတဲ့ထိုကိုရင်ကြီးကနေပြီးတော့ဇင်းမဲ့ပါဏာတဆိုပြီးကျမ်းစာတစ်ဆောင်ရေးသားခဲ့ပါတယ်ထိုဇင်းမဲ့ပါဏာတကျမ်းစာထဲမှာဒီရှင်ဥပကုတ်အကြောင်းပါဝင်နေတယ်ဆိုပြီးတော့စာဆောင်တစ်ခုမှာတော့ဖတ်ဖူးပါတယ်ဒါကြောင့်ဒီရှင်ဥပကုတ်ဆိုတဲ့အယူအဆကဘုန်းကြီးတို့ထေရဝါဒသာသနာတော်တွင်သို့မဟာယာနကနေဆင်းသက်လာတဲ့အယူဆတစ်ခုဖြစ်ပါလေနည်းနည်းလေးလဲစဉ်းစားတော့ကြည့်ပါနော်သန္တရာဝဇ္ဇဒုက္ခကိုညှင်းငွေယုံမုန်းတဲ့အတွက်ကြောင့်ယဟန္တာအဖြစ်သို့ရောက်အောင်သန္တရာဝဇ္ဇဒုက္ခကုံဆုံးခြင်းနဲ့ဥတည်ချက်ဖြင့်ယဟန္တာအဖြစ်သို့ရောက်ရှိအောင်ကြည်ကြကြုတ်ကိုပွားများအထောက်တော်မူကြတဲ့သူတော်ကောင်းတွေဖြစ်ကြပါတယ်ယဟန္တာဖြစ်ဖြစ်တဲ့အချိန်ကကြတော့မှသမုဒ္ဒရာထဲမှာအစင်းရခံပြီးကြီးပြတ်တဲ့ကြီးနဲ့ဆွမ်းမစားပဲသွားနေမယ်ဆိုတာကတော့ဖြစ်နိုင်ပါမလားနည်းနည်းလေးစဉ်းစားကြည့်နော်စဉ်းစားပြီးတော့ယုံပြီးတော့ပဲအဲ့ဒါကြောင့်အဲ့ဒီရှင်ဥပကုတ်ကမိနာမှာတော်တော်လေးဘုံကံကြီးတယ်ရှင်ဥပကုတ်ကိုသွားပြီးလှူမယ်ဆိုလို့ရှိရင်လှူပြီးတော့ဆူတောင်းမယ်ဆိုရင်တောင်းတဲ့ဆိုအလုံးပြည့်တယ်ဆိုပြီးတော့အဲ့ဒီရှင်ဥပကုတ်သတင်း300ဖြစ်တဲ့စံကြောင်းမှာတန်တကာတွေတန်ပန်းတွေအကုန်ကာထားရတယ်တန်ပန်းအထက်ကိုအကုန်လုံးပတ်စံတွေပြည့်ထည့်ပြီးတော့ဆူတောင်းကြတာပဲနော်ဆိုလိုတာကဘာလဲအသက်30ကနေ60အတွင်းရှိတဲ့ပုဂ္ဂိုလ်တွေကိုစီးပွားရေးနဲ့သာလိမ်ပါတဲ့အကုန်လုံးမကြဘူးလားကြားတယ်ဟုတ်တယ်မလားနောက်တစ်ခုအသက်60ကနေပြီးတော့အထက်အသက်190အတွင်းရှိနေတဲ့ပုဂ္ဂိုလ်တွေကိုတော့အာယုဝဒနာအသက်ရှည်စင်းနဲ့သာလိမ်မယ်ဆိုရင်တော့အကုန်ကြတယ်သူကအသက်ရှည်ခြင်းနေပြီသေတော့မှာဟုတ်ဒီကနေ့နေပြီဖြစ်တော့အဲ့ဒါကြမ်းပါမယ်အသက်ရှည်မယ်ဆိုရင်တော့အဲ့ဒါကျုံးလို့တော့တာပဲနော်ဒါကြောင့်လောကမှာအလိမ်ကံလူရန်စားကအမြဲတမ်းရှိနေတယ်လိမ်မဲ့လူသာလူနေပါတယ်ဘာကြောင့်ဒီအလိမ်ကံလူရန်စားတွေကရှိနေကြရတယ်ရတဲ့ရတိုက်တဲ့သိတဲ့သိတိုက်တဲ့အသိဉာဏ်ကိုရရှိအောင်
မကြိုးစားကြဘူးဒုက္ခသစ္စာဆိုတာကဘာသမုဒယသစ္စာဆိုတာကဘာဒီဒုက္ခသစ္စာကိုသိအောင်ဘယ်ပုံဘယ်ပဗဏိလအဖြစ်ကြည်ကြံကြုတ်ကိုပွားများအထောက်ရမယ်ဒီသမုဒယသစ္စာတွေကိုသိအောင်ဘယ်ပုံဘယ်ပဗဏိလအဖြစ်သိအောင်ကြိုးစားအထောက်ရမယ်ဆိုတဲ့နိလန်ကောင်စနစ်တွေဟာဘုရားဟောဒေသနာတော်ပါဠိတော်တွေနဲ့အထက်ကရာတိကာတွေမှာတိတိကျကျရှင်းရှင်းလင်းလင်းဖွင့်ဆိုထားလျက်ရှိနေပါတယ်အဲ့ဒီဖွင့်ဆိုထားတဲ့ကျင့်စဉ်တွေကိုစနစ်တကျမကျင့်တဲ့ပုဂ္ဂိုလ်တွေအဖို့သူများတွေကလိမ်မယ်ဆိုလို့ရှိရင်တော့လိမ်လို့မကောင်းဘူးလားသိကောင်းတယ်ဘုန်းကြီးတို့သာသနာတော်မှာအမွေအနှစ်တွေအလွန်အစင်အတန်းမြင့်မားတဲ့တန်ဖိုးရှိတဲ့အမွေနှစ်တွေများစွာရှိနေပါတယ်ဒီလိုအမွေနှစ်တွေကိုမပြောက်ပြက်အောင်ဘုန်းကြီးတို့တာဝန်ယူပြီးထိမ့်သိမ်းစောင့်ရှောက်ဖို့မလိုဘူးလားလိုအပ်တယ်ဘယ်လိုပုဂ္ဂိုလ်တွေလဲသာသနာတော်ကိုကြီးညိုနေတဲ့ချစ်မြတ်နိုးနေတဲ့ပုဂ္ဂိုလ်တွေဝိုင်းဝန်းပြီးစောင့်ရှောက်ကြရမှာဖြစ်ပါတယ်တူတယောက်ချင်းထိမ့်သိမ်းစောင့်ရှောက်ရုံမျှဖြစ်ဒီသာသနာတော်ကြီးကိုအရှိခိုင်ကတည်ရအောင်ဆောင်ရွက်နိုင်ကြပါမလားမဆောင်ရွက်နိုင်ဘူးဘုရားရှင်ကလေးသိချင်းတဲ့ကဘာတသိန်းကြောက်အောင်ပါရမီတော်တွေကိုဖြည့်ကျင့်စိပုတော်မူပြီးမှယခုလိုရဗ္ဗညုတ္တဉာဏ်ကိုရရှိတော်မူအောင်ကြိုးစားအထုတ်လျက်ရဗ္ဗညုတ္တဉာဏ်အထွတ်တထားတဲ့ဒေသနာဉာဏ်တော်မြတ်ဖြင့်ဟောကြားပြတာအစိုးဆုံးမှထားတော်မူခဲ့တဲ့ဒီတရားဒေသနာတော်တွေဒီတရားဒေသနာတော်တွေဟာဘာအထွယ်လဲလို့မေးတော့ဘုဒ္ဓဘောဓိယငါကိုယ်တိုင်သစ္စာလေးပါးကိုထွတ်ထွတ်သိမြင်တော်မူပြီးတဲ့အခါကျွတ်ထိုက်သသူဝိနည်းကြတတ္တဝါဒီကိုလဲသစ္စာလေးရတရားမြတ်ကိုထွတ်ထွတ်သိမြင်စေရမယ်ဆိုတဲ့ဥတည်ချက်မௌတောမောဇယံငါကိုယ်တိုင်ကိလေသာတို့မှလွတ်မြောက်တော်မူပြီးတဲ့အခါကျွတ်ထိုက်သသူဝိနည်းကြတတ္တဝါဒီကိုလဲကိလေသာတို့မှလွတ်မြောက်စေရမယ်ဆိုတဲ့ဥတည်ချက်ဒိဏောဒါရိယငါကိုယ်တိုင်တန္တရာဝဇင်းဒုက္ခမှကုခကျော်လွှတ်လွန်မြောက်ပြီးတဲ့အခါကျွတ်ထိုက်သသူဝိနည်းကြတတ္တဝါတွေကိုလဲသန္တရာဝဇင်းရဲ့ဒုက္ခမှကျွတ်လွတ်ထွံ့မြောက်ပြီးတော့နိဗ္ဗာန်ဆိုတဲ့ထုံမပိကန့်သို့ရောက်စေရမယ်ဆိုတဲ့ဥတည်ချက်တေဖြင့်ဘုရားရှင်ကဒီသာသနာတော်ကိုပြုစုပြုထောင်ထားတော်မူခဲ့ခြင်းဖြစ်ပါတယ်သန္တရာဝဇင်းဒုက္ခကုံဆုံးရာဖြစ်တဲ့နိဗ္ဗာန်သို့ရောက်ကြောင်းဖြစ်တဲ့ဤကျင့်စဉ်တွေပျောက်ပြက်မသွားအောင်တာဝန်ယူပြီးထိမ့်သိမ်းစောင့်ရှောက်သွားဖို့ဆိုတာဘယ်ပုဂ္ဂိုလ်ရဲ့တာဝန်လဲလို့မေးရင်သာသနာတော်ကိုကြီးညိုစွာကိုယ်ွယ်စိတ်ကနေကြတဲ့ယဟန်ရှင်လူအလုံးတို့ရဲ့တာဝန်ဖြစ်ပါတယ်ဒီတော့မိမိတို့ကသာသနာတော်ကိုကြီးညိုတယ်မြတ်လို့တယ်ဆိုရင်ဒီကျင့်စဉ်တွေကိုမိမိတို့ရဲ့ယုံနာတန်တန်အစင်မှာကိန်းဝတ်တည်ရှိလာအောင်မိမိတို့ကကြည်ကြံကြုတ်ကိုပွားများအထောက်ဖို့မလိုဘူးလားလိုအပ်တယ်မိမိတို့ကိုယ်တိုင်ကဒီကျင့်စဉ်တွေကိုမိမိတို့ကိုယ်တိုင်မိမိတို့ရဲ့ယုံနာတန်တန်အစင်မှာကိန်းဝတ်တည်ရှိလာအောင်ကြည်ကြံကြုတ်ကိုပွားများအထောက်ထားခဲ့မယ်ဆိုရင်ဘာဖြစ်မလဲဘုရားရှင်ပြိဋိဘံဇံလွန်တော်မူကံဤညမှာသုဘဒပရပိုက်ကိုဘုရားရှင်မိန့်ကြတော်မူခဲ့တဲ့စကားလေးတစ်ခုရှိပါတယ်နော်ဣမေသသုဘဒသမ္မာဝိဟရယောအတုံညောလောကောအရဟံတိအတ္တသုဘဒဒီယဟန်တေဟာသာသနာတော်မှာကောင်းမွန်စွာနေထိုင်ခဲ့ကြမယ်ဆိုရင်သမ္မာဝိဟရယောကောင်းမွန်စွာနေထိုင်ခဲ့ကြမယ်ဆိုရင်အတုံညောလောကအရဟံတိအတ္တဒီလောကကြီးဟာယဟန္တာပုဂ္ဂိုလ်တို့ဖြင့်ဘယ်တော့မှစိတ်သုံးပြီးမသွားနိုင်ပါဘူးဆိုပြီးဒီလိုအမိန့်ရှိထားတယ်ဒီအမိန့်ရှိချက်ကိုအထက်ကရာများကဘယ်လိုဖွင့်ဆိုထားလဲလို့မေးရင်သူတော်ကောင်းတို့ကမိမိကိုယ်တိုင်သောတာပတိမဉ္ဇဉ်ဘုံညာရရှိအောင်ကြည်ကြံကြုတ်ကိုပွားများအထုတ်တယ်သောတာပတိမဉ္ဇဉ်ဘုံညာဖြင့်သိတဲ့သိတတ်တဲ့သစ္စာလေးရတရားမြတ်ကိုထွထွင်သိမြင်ပြီးတဲ့အခါအခြားသောပုဂ္ဂိုလ်တရားကိုလည်းသောတာပတိမဉ္ဇဉ်ဘုံညာစိုက်သည့်တိုင်အောင်တဆင့်လက်ဆင့်ကမ်းပြီးတော့သာသနာပြုနိုင်မယ်ဆိုရင်သောတာပတိမဉ္ဇဉ်ဘုံညာစိုက်သည့်အထိထိုးထွင်းသိမြင်တတ်တဲ့သစ္စာလေးရတရားမြတ်ကိုသိမြင်အောင်လက်ဆင့်ကမ်းပြီးသာသနာပြုနိုင်မယ်ဆိုရင်အလားတူပဲပုဂ္ဂိုလ်တယောက်ကတက္ကတာဂမိမဉ္ဇဉ်ဘုံညာသို့ဆက်ရောက်ခဲ့ပြီဆိုရင်အခြားသောသူတော်ကောင်းတို့ကိုလည်းတက္ကတာဂမိမဉ္ဇဉ်ဘုံညာသို့ဆက်အောင်မိမိကိုယ်တိုင်ကအနာဂါမိမဉ္ဇဉ်ဘုံညာသို့ဆက်ရောက်တော်မူခဲ့ပြီးဖြစ်မယ်ဆိုရင်လည်းအခြားသောသူတော်ကောင်းတို့ကိုအနာဂါမိမဉ္ဇဉ်ဘုံညာသို့ဆက်အောင်မိမိကိုယ်တိုင်ကအရတ္တမဉ္ဇဉ်ဘုံညာသို့ဆက်ရောက်တော်မူပြီးဖြစ်ခဲ့မယ်ဆိုရင်လည်းအခြားသောသူတော်ကောင်းတို့ကိုအရတ္တမဉ္ဇဉ်ဘုံညာသို့ဆက်သည့်တိုင်အောင်လက်ဆင့်ကမ်းပြီးတော့ဒီသာသနာတော်မှာနေထိုင်သွားကြမယ်ဆိုရင်
ထိုကဲ့သို့သောနေထိုင်နည်းစနစ်ကိုသမ္မာဝိဟာရယောကောင်းမွန်စွာနေထိုင်သွားတော်မူတဲ့နည်းစနစ်ဖြစ်တယ်ဆိုပြီးအထက်ကရာမြတ်ကရှင်းလင်းတင်ပြထားပါတယ်နော်ဒါကြောင့်မိမိတို့ကဒီသာနာတော်ကြီးကိုချစ်မြတ်နိုးတယ်သာနာတော်ကြီးအရှိခိုင်ကတည်တံ့စေခြင်းနဲ့ဆိုရင်ဘာလို့ရမလဲမိမိတို့ကိုယ်တိုင်ကသာသနာတော်ရဲ့အနှစ်အချုပ်ဖြစ်တဲ့ဒီသစ္စာလေးရတရားမြတ်ကိုသမ္မာတိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်အောင်ရှုစွာကြည်ကြံကြုတ်ကိုပွားများအထောက်ဖို့မလိုဘူးလားလိုအပ်တယ်ဒါကသိအရေးကြီးပါတယ်နော်ဒီသစ္စာလေးပါးမြတ်တရားတွေပျောက်ကွယ်မသွားအောင်ကမိမိတို့သိအောင်ပထမကြိုးစားရမယ်ကြိုးစားပြီးတဲ့အခါမှာမိမိတို့ရဲ့အနာဂတ်လူငယ်လို့ခေါ်ဆိုအပ်တဲ့နော်သာသနာအမွေကိုခံယူမဲ့ပုဂ္ဂိုလ်တွေကိုလည်းအလန်းတို့သစ္စာလေးရတရားမြတ်ကိုထိုးထွင်းသိမြင်အောင်လက်ဆင့်ကမ်းပြီးတော့သာသနာပြုသွားနိုင်မယ်ဆိုရင်ဒီလောကကြီးဟာယဟန္တာပုဂ္ဂိုလ်တို့ဖြင့်စိတ်သုံးသွားနိုင်မလားမသွားနိုင်ဘူးဒါကြောင့်ဒီနေ့တရားနာနေတဲ့ပရိသတ်အပေါင်းတော်ကောင်းတို့လည်းနော်မုဒ္ဒပတနာခေါ်တဲ့ဘာမှအတိတ်ပဲမရှိတဲ့အချင်းချင်းဖြစ်တဲ့အကြောင်းအရာတွေကိုယုံကြည်ကိုးကွယ်နေတဲ့ပုဂ္ဂိုလ်တွေအဆင့်တို့ဒီဘဝမှာရောနောင်တန္တရာအစစ်စစ်မှာရောမြောက်ရှိခြင်းကြဘူးဆိုရင်ဘာလို့ရမလဲဒီဘဝမှာမိမိတို့ကိုယ်တိုင်ကသစ္စာလေးရတရားမြတ်ကိုသမ္မာတိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်အောင်ရှုစွာကြည်ကြံကြုတ်ကိုပွားများအထောက်အမှာဖြစ်ပါတယ်ဒီအသိဉာဏ်သည်ဘယ်တော့မှပျက်စီးသွားနိုင်တဲ့အသိဉာဏ်မျိုးမဟုတ်ဘူးအကယ်၍များသောတာပတိမဉ္ဇဉ်ဘုံဉ္ဇဉ်စိုက်သည့်အထိနိဗ္ဗာန်ကိုအတ္တကရတအနိစ္စနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုရင်မိမိတို့ရရှိထားတဲ့ဒီအသိဉာဏ်ဒီပျောက်ပြတ်သွားမလားပျောက်ပြတ်ပြီးမသွားနိုင်ပါဘူးနော်ဘယ်တော့မှပျောက်ပြတ်မသွားဘူးဆိုတာနဲ့ပတ်သက်လို့မာနီတော်ဘုရားကြီးကဆိုဆုံးမထားတာလေးဘုန်းကြီးနည်းနည်းထပ်ပြီးရွတ်ပြခြင်းပါတယ်နော်ဆေဘပညာကုသလကိုပြုအပ်ပြည်သည်လူတမီကလူပြည်နာပွဲရမခဲသည်ယူဆွေမုတ်ချရွမခွဘူးဒါနသီလသမထဝိပဿနာအစဖြာတဲ့ကုသိုလ်ရေးလုပ်ငန်းရတဲ့ပုံညကရိယာဝတ္ထု10မျိုးရှိပါတယ်အားလုံးကြားဖို့ကြလိမ့်မယ်ထိုကောင်းမှုကုသိုလ်တွေ10မျိုးကိုစနစ်တကျကြည်ကြံကြုတ်ကိုပွားများအထုတ်ထားပြီးဖြစ်တဲ့သူတော်ကောင်းတာမှန်ပါစေလူပြည်ကြိုက်လဲလူပြည်ရနိုင်တဲ့ခုဗမိသရမင်းတို့လိုပေါ့နော်နတ်ပြည်ကြိုက်လဲနတ်ပြည်ရနိုင်တဲ့လူပြည်ကြိုက်လဲလူပြည်ကိုရရှိနိုင်ပါတယ်ဗြဟ္မပြည်ကြိုက်ရင်လဲဗြဟ္မပြည်ကိုရရှိနိုင်ပါတယ်နော်ဆေဘပညာကုသလကိုပြုအပ်ပြည်သည်လူတမီကလူပြည်နာပွဲရမခဲသည်ယူဆွေမုတ်ချရွမခွဘူးယူဆွေမုတ်ချရွမခွဘူးဆိုတာအယူဝါဒဖောက်ပြန်ပျက်စီးသွားမှုဆိုတာမရှိတော့ဘူးလာမဒိဋ္ဌိအယူကနေမိစ္ဆာဒိဋ္ဌိအယူတို့ပြောင်းလဲသွားမှုဆိုတာမရှိတော့ဘူးဘာကြောင့်လဲအတိတ်ကပြည့်စုံပြုထုံခဲ့တဲ့ဝိသဒနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားသမုဒိယသစ္စာတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေထင်ရှားဖြစ်ပုံကိုလည်းမိမိကိုယ်တိုင်ကသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ထွန်းဖောက်သိမြင်ထားပြီးဖြစ်တဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းသမုဒိယသစ္စာတရားတွေအကျွင့်အကြံမရှိကုသိုလ်အောင်ခြုံငိမ့်သွားခြင်းကြောင့်အကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားတို့လည်းအကျွင့်အကြံမရှိကုသိုလ်အောင်ခြုံငိမ့်သွားခြင်းဆိုတဲ့သဘောတရားကိုလည်းသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်ထားပြီးဖြစ်တယ်။အဲဒီလိုသိမြင်ထားပြီးတဲ့ပုဂ္ဂိုလ်တဦးကအယူဝါဒဖောက်ပြန်ပျက်စီးသွားမှုဆိုတာနောက်တန္တရာအဆက်ဆက်မှရှိနိုင်မလားမရှိနိုင်ဘူးဘာဖြစ်လို့လဲဒီသောတာပတိမဉ္ဇဉ်ဖြင့်ထိုးထွင်းသိမြင်ထားအပ်ပြီးဖြစ်တဲ့ဒီနိဗ္ဗာန်ဆိုတဲ့တရားတော်ချမ်းသာဒုက္ခကြီးရဲ့ပျက်စီးသွားမှုဆိုတာလည်းမရှိနိုင်ဘူးနိဗ္ဗာန်တရားတော်မြတ်ကိုထိုးထွင်းသိမြင်နေတဲ့သမ္မာဒိဋ္ဌိဉာဏ်ပညာရဲ့ပျက်စီးသွားမှုဆိုတာလည်းမရှိနိုင်ဘူးမရှိနိုင်တဲ့အတွက်နောက်တန္တရာခရီးမှာကြုံခဲ့ရင်တန္တရာခရီးဆိုတာဆက်ရန်ရှိနေသေးတယ်ဆိုရင်အယူဝါဒရဲ့ဖောက်ပြန်ပြောင်းလဲသွားမှုဆိုတာလည်းရှိဦးမလားမရှိတော့ဒီအသိဉာဏ်ကခင်ခန့်နေတယ်နော်ဒါသာသနာတော်တွင်မှာရရှိနိုင်တဲ့အသိဉာဏ်ပါဒါကြောင့်ဆေဘပညာကုသလကိုပြုအပ်ပြီးသည်လူတမီကလူပြည်နာပွဲရမခဲသည်ယူဆွဲမုံချရွမခွဘူးဒါနသီလကုသလ၌လုံလာလွတ်လျော့လက်ဖြင့်ပေါ်၍မေ့လျော့သောသူသေးဟု၏အလူတရေမကင်းဘာဝနာမချရနှင့်မမေ့လျော့တတ်ထိုသူမြတ်တို့လူနာခန္ဓာပြောင်းလဲကားလင်းချမ်းသာဒုက္ခမပြတ်ကြကြောင့်ဘဝသဘောရွေလျောခြင်းဟုစုတေမူလိတေသူမမြဟုတုံသည်ဘဝတွေတစ်ဘောပြီးတစ်ဘောပြောင်းလဲခြင်းလဲပြောင်းလဲသွားပါစေသူတို့ရရှိထားတဲ့သစ္စာလေးရတရားမြတ်ကိုထွထွင်းသိမြင်ထားတဲ့ဒီအတိညာရဲ့ဖောက်ပြန်ပြောင်းလဲသွားမှုဆိုတာလည်းမရှိနိုင်ဘူးသ
သူတို့ရရှိထားတဲ့အသင်္ကတအငိမ့်တနိဗ္ဗာန်ဆိုတဲ့လောကုတ္တရာချမ်းသာဒုက္ခကြီးရဲ့ပျက်စီးသွားမှုဆိုတာလည်းမရှိနိုင်ဘူးဘဝရည်ရွေလျောသွားပြီမဲ့လို့သူတို့ရရှိထားတဲ့ဒီချမ်းသာဒုက္ခရဲ့ပျက်စီးရောဓမ္မတာမရှိခြင်းကြောင့်ထိုပုဂ္ဂိုလ်တွေဟာဘဝတစ်ခုမှတစ်ခုရွေလျောသွားတော်လဲအသက်သေးနေတဲ့ပုဂ္ဂိုလ်တွေမဖြစ်ဖဲရှင်နေတဲ့ပုဂ္ဂိုလ်တွေသာမြည်ပါတယ်ဆိုပြီးတော့ဒီလိုဘုရားရှင်ကသမ္မာဝရီမိဖုရားအမှုရှိနေတဲ့မိဖုရား900တို့သိချင်းပစ္စည်းတွေပွဲကိုအကြောင်းပြုပြီးဟောကြားတော်မူခဲ့ပါတယ်နော်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့လည်းရှင်သူသေသူနှစ်ဦးအနက်ကသေသူများမဖြစ်ပဲရှင်သူတွေဖြစ်အောင်သစ္စာလိယတရားမြတ်ကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖော်သိမြင်အောင်ကျင့်ကြံကြိုးကိုပွားများအထုတ်နိုင်ကြပါစေလို့တိုက်တွန်းပြီးတော့ကဲဒီညတရားသိမ်းကြစို့